တာဝန်မျိုးနဲ့စိတ်တာတုခလမ်းမှာနေတိုက်ခန်းမိလာမှုအော်တိုဘာလ၂၅ရက်နေ့နဲ့ဆော်ပိုင်းကဖြစ်ပွားခဲ့ပါတယ်။အော်တိုဘာလ၂၅ရက်နက်နက်9နာရီကျော်ခန့်မှာတာဝန်မျိုးနဲ့ပဒိညိုရက်ွက်စိတ်တာတုခလမ်းမှာမိလာမှုဖြစ်ပွားကြောင်းသတင်းရရှိလာကြောင်းမိသားတစ်ဖက်နဲ့လူမှုကွန်ရက်ရေးဖွဲ့များမှတွားရောက်ခဲ့ကြောင်းသိရပါတယ်။ အဆိုပါလမ်းရှိလူနေတိုက်ခန်းမိလာမှုဖြစ်ပွားခဲ့ခြင်းဖြစ်ပြီးတိုက်ခန်းနေထိုင်သူနှစ်ဦးမိဂိုးမှွန်ခဲ့ကြောင်းသိရပါတယ်။တိုက်ခန်းထဲမှာလောင်နာဆိုတော့နေတဲ့သူမိဂိုးမှွန်တာပါအရန်ကြီးကြည်ကြီးမမထိခိုက်တာမရှိပါဘူး။မိဂိုးမှွန်တဲ့သူတွေကိုကုညီကယ်ဆယ်ရေးလုပ်ခဲ့ပါတယ်လို့ရှင်တန်ရေးကုညီမှုအသင်းရှန်ကမှတောင်းရှိသူတူကပြောကြပါတယ်။ မီလောင်ရနေရာတို့တာဝန်မျိုးနယ်မိသားစခန်းမှမိသားရှင်များနဲ့ရှင်တန်ရေးကုညီမှုအသင်းရှန်ကမှရေးတဲ့ရင်တစည်းနဲ့လာရောက်နှင်းသက်ခဲ့ကြောင်းသိရပါတယ်။